စပိန်နိုင်ငံမှာတော့အစိုးရကိုစန့်ကျင်ဆန္ဒပြကြရမှာကားတွေကိုစီတန်းမောင်းနှင်ခဲ့ကြတာပါ။ကိုရိုနာဗိုင်းရပ်စ်ကရောဂါရေးလက်ရှိဝန်ကြီးချုပ်ပက်ဒရိုဆန်ချက်စ်ရဲ့စီမံခန့်ခွဲမှုပေါ်စန့်ကျင်တဲ့အနေနဲ့စပိန်လက်ရာစွန် Vox Party ဟာကားတွေကိုစီတန်းမောင်းနှင်ပြီးဆန္ဒပြပွဲတစ်ခုကိုတော့မေလ23ရက်နေ့မှာပြုလုပ်ခဲ့တာပါ။အစိုးရရဲ့လုပ်ရည်တွေကိုသဘောမကျတဲ့အကြောင်းအသက်69နှစ်ရှိပြီဖြစ်တဲ့အငိမ့်စားရဲမေတူဖြစ်တဲ့ကန်တီတာဂျီမီနက်စ်ကခုလိုပြောပြပါဗျာ။ဆိုးရတဲ့အခြေအနေတွေနဲ့လက်တွေကြုံတွေ့ထားခဲ့ပြီးဖြစ်တဲ့တခြားနိုင်ငံတွေရဲ့အကြံပြုချက်တွေအတိုင်းသူတို့လုံလုံလောက်ကင်တွေဖြည့်ရှင်းဆောင်ရွက်ပြီးနိုင်ခဲ့တာမျိုးမရှိခဲ့ပါဘူး။ဒီတော့သူတို့ဟာသူတို့ဘာသာပဲလုတင်နေလို့ထင်းတဲ့လုဆောင်ချက်တွေကိုဒီတိုင်းကြုံရကြပန်လုပ်ခဲ့ပါတယ်။ဒီလိုဆိုတော့သူတို့ဟာကျမတို့ကိုမကောင်းတဲ့အခြေအနေတစ်ခုစီရောက်သွားအောင်ဆွဲခေါ်သွားချင်နေရဆိုတာရှင်းနေတာပဲလေ။စပိန်နိုင်ငံအစိုးရကသာကောင်းကောင်းကင်တွယ်နိုင်ခဲ့ရင်အခုလိုအခြေအနေထိရောက်မှာမဟုတ်ဘူးလို့အသက်43နှစ်အရွယ်စီးပွားရေးလုပ်ငန်းရှင်အမျိုးသားတဦးဖြစ်တဲ့ကာလို့စ်ဒီလာရာကလည်းပြောသွားခဲ့ပါတယ်။အစိုးရပိုင်းနလကတဲ့ကသတင်းအချက်အလက်တွေရထားရတဲ့နဲ့သူတို့ဟာလူတိုင်းကိုဗိုင်းရပ်စ်ပြန့်နှံ့အောင်လှုပ်ခွင့်ပြုပေးခဲ့ပါတယ်။အခုကျတော့လူ4000လောက်အသက်ခံခဲ့ရပါပြီ။သူတို့သာအစိုးရပိုင်းနလလောက်ကတဲ့ကကောင်းကောင်းကင်တွယ်ဆောင်ရွက်ခဲ့မယ်ဆိုရင်ဒီလိုဖြစ်လာမှာမဟုတ်ဘူးလို့အသက်43နှစ်အရွယ်စီးပွားရေးလုပ်ငန်းရှင်အမျိုးသားတဦးဖြစ်တဲ့ကာလို့စ်ဒီလာရာကလည်းပြောသွားခဲ့ပါတယ်။ခုချိန်မှာအဓိပ္ပာယ်မရှိတဲ့ကိစ္စတွေလည်းရှိနေပါတယ်။ခမားအနေနဲ့၈နိုင်ကနေ10နိုင်အထိအားကစားလုပ်လို့ရနိုင်တယ်။ဒါပေမဲ့အဲ့ဒါပြီးရင်တော့တနင်္လာနေ့ပထမအဆင့်အနေနဲ့ခမားတွေ့ကျင်တဲ့ချိန်ခမားတငယ်ချင်းတွေစီသွားတွေ့လို့ရနေတယ်။ဒါတကယ်အဓိပ္ပာယ်မရှိဘူးလို့အသက်23နှစ်အရွယ်အင်ဂျင်နီယာကျောင်းသားတဦးဖြစ်တဲ့အစ်ဂနာစီယိုဂွန်ဇာလက်ကလည်းပြောသွားခဲ့ပါတယ်။